ဟယ်လိုမေမင်္ဂလာပါ Internet and Email Special သင်တန်းကနေကြိုဆိုပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဘာကြောင်းလေ့လာရမလဲဆိုတော့ဖုန်းနဲ့ကွန်ပျူတာနဲ့ကို Internet ချိတ်ဆက်အသုံးပြုတဲ့အကြောင်းကိုသင်ရမှာဖြစ်ပါတယ်အဲ့ဒီအကြောင်းအရာနဲ့တစ်ဆက်တည်းပဲကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ Internet ချိတ်ဆက်ပြီးသုံးတယ်ဖုန်းရဲ့ data ကိုကျွန်တော်တို့ကွန်ပျူတာမှာယူပြီးသုံးတယ်ဒါပေမဲ့ data မစားအောင်ဘယ်လိုလုပ်မလဲ?ဘယ် data တွေ၊ဘယ် program တွေကကိုယ့်ရဲ့ internet data ကိုစားနေလဲ?ဒီရှောင်းရာတွေကိုကဘယ်လိုကြည့်လို့ရလဲဆိုတာကိုကတစ်ဆက်တစ်ဆက်ပဲပြောသွားမှာဖြစ်ပါတယ်။ဟုတ်ပါပြီ။ video လေးကိုဆုံးထိကြည့်လိုက်ပါဦး။ Okay, ဒါဆိုလို့ရှိရင်ကျွန်တော်တို့ကအခုလက်ရှိကကျွန်တော်ဒီမှာဒါကျွန်တော်ရဲ့ဒါ internet နဲ့သုံးနေတာပေါ့နော်တယ်လီနော broadband နဲ့သုံးနေတာကျွန်တော်မှာရှိတယ် internet line ပေါ့နော်အဲ့ဒီမှာကျွန်တော်ကနေပြီးတော့ဒီကိုကျွန်တော်ရဲ့ဒီ phone internet line လေးကိုပေးလိုက်မယ် phone internet line ပေးတယ်ဆိုတာဒီနီးလေးကအရန်ကိုလွယ်ပါတယ်နော်လွယ်လို့ပဲကျွန်တော်ပြောချင်ပါတယ်နော်မသိတဲ့လူအတွက်တော့ကောက်ကောင်းခံနိုင်ပါမယ်ကျွန်တော်ငယ်ငယ်တုန်းကလည်းဘာမှမသိမိခဲ့ပါဘူးကိုယ့်အကူပဲဒီတိုင်းပဲလုပ်ပြီးတက်တာပါအဲ့တော့ဒီခက်ခဲတဲ့အကြောင်းအရာမဟုတ်ပါဘူးဟုတ်ပါပြီ အဲ့လိုဆိုလို့ရှိရင်ကဲကျွန်တော်တို့ကွန်ပျူတာမှာ internet share အတွက်ဖုန်းကိုသွားပြီးတော့ကျွန်တော်တို့ internet လေးဖွင့်ပြီးတော့ hotspot လွှင့်လိုက်ရအောင် okay ဒါဆိုလို့ရှိရင်ဒီမှာဒါဖုန်းကိုရောက်ပြီပေါ့နော်ဒါကျွန်တော်ရဲ့ဖုန်းပေါ့ okay ဒါကျွန်တော်ရဲ့ဖုန်းဖြစ်ပါတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ mobile data လေးကိုဖွင့်လိုက်မယ်ကျွန်တော် cellular data ပေါ့နော်မိုဘိုင်းဒေတာလို့တချို့ဖုန်းမှာပေါ့မယ်တချို့ဖုန်းမှာဆယ်လူလာဒေတာလို့ပေါ့မယ်ကျွန်တော်ဖွင့်လိုက်ပြီဖွင့်လိုက်ပြီးဘယ်ကိုသွားမလဲ setting ကိုသွားမယ် setting ကိုသွားပြီးတဲ့အခါမှာကျွန်တော်ကနေပြီးတော့ဘာလုပ်မှာလဲဆိုတဲ့အခါကျတော့ဒီအကောင့်ကို share ရမှာပေါ့နော် share မယ်ဆိုတော့ကျွန်တော်တို့ဒီမှာ setting ထဲမှာဒီ other setting ဆိုပြီးတော့ရှိတတ်ပါတယ် other internet setting ဒါမှမဟုတ် other wireless connection ဆိုပြီးတော့ရှိပါတယ် okay ပြန်ပြောပါမယ်ကျွန်တော်တို့ဒီ setting ထဲမှာဒီ sync က dual sync ကရွေးတဲ့နေရာ wifi ရွေးတဲ့နေရာ bluetooth ရွေးတဲ့နေရာအဲ့နေရာတွေပြီးလို့ရှိရင်ကျွန်တော်တို့ဒီ other wireless connection သို့မဟုတ် other internet connection ဆိုတာရှိပါတယ်အဲ့နေရာကိုသွားမယ်အဲ့ဒီမှာအပေါ်ဆုံးကရှိပါတယ် personal hotspot ဆိုတာရှိပါတယ်သူ့ကိုနှိပ်လိုက်ပါပြီးတော့ကျွန်တော်ကနေပြီးတော့ on လိုက်ပါမယ်နော်ဒါဆိုလို့ရှိရင်ကျွန်တော် on လိုက်ပြီနော်ဟုတ်လိုက်ပြီးတော့ဒီမှာကျွန်တော်ရဲ့ဒီဒါ hotspot setting ဆိုတာရှိတယ်ပေါ့နော်ဒီအောက်မှာเนาะဒါကျွန်တော်တို့ဒါ name ကတော့ဒါအခုကိုဖုန်းရဲ့နာမည်ဟိုဟာနာမည်ကိုပေါ်မှာပေါ့နော်ဒါကျွန်တော်ဖုန်းရဲ့ဒါဟိုဟာ brand နာမည်ကိုသူပေါ်နေတာဖြစ်ပါတယ်ဒီမှာကိုကြိုက်တဲ့နာမည်ပေးလို့ရတယ် okay security မှာလည်းကျွန်တော်တို့ကနေပြီးတော့ WPA2 PSK ဆိုတာကိုကျွန်တော်တို့ရေးထားတယ်ပေါ့နော် security ဘိုင်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီဟာနောက်ပိုင်းမှာမှရှင်းပြမယ်ပေါ့နော်ဒီ course မှာတော့မပါဘူး now password ဆိုတာမှာကို password ပေးလို့ရတယ်ဒီမှာကျွန်တော် ABCD လို့ပဲပေးလိုက်မယ်ဘာလို့လဲဆိုတော့နမူနာပြတာမို့လို့ပါပြီးလို့ရှိရင်အဲဒီမှာကျွန်တော်တို့ကနေပြီးတော့ AB band ဆိုတာရှိတယ်ဒါကတော့ဖုန်းလိုက်မှာမပါဘူးပေါ့နော်တကယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရပြီဒီမှာပါစဝါက ABC လို့မရဘူးတဲ့သူကနော်ပါစဝါအနည်းဆုံး၈လုံးပေးရတယ်ဒါကတော့ဖုန်း၃လုံးနဲ့၃လုံးနဲ့တော့မတူဘူးပေါ့နော်ဒါပါစဝါအနည်းဆုံး၈လုံးပေးရတယ်ပေါ့နော်တချို့ဟိုဖုန်းတွေမှာဆိုရင်တော့လေပါစဝါဒါကဥမာအားဖြင့် YOUTH လို့ရေးလိုက်လို့ရှိရင်လည်းဒါရတာပဲ okay ဒီမှာကတော့၈လုံးပေးခိုင်းတယ်ဒါကျွန်တော်တို့ password မပေးရှင်ဘူးလုံးဝ free share မယ်ဆိုလို့ရှိရင်ဒီ none nan ဆိုတာကိုရေးပေးရတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒါ password ပေါ်လာတော့မှမဟုတ်ပါဘူးကျွန်တော်တို့ကဒီ WPA2 ဆိုတဲ့ဒါ security type ကိုရေးတဲ့အခါမှာ password ပေးဖို့နေရာပေါ်လာမယ်ပြီးတော့ save ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် share လိုက်ပြီဖြစ်ပါတယ်เนาะဒါဆိုကျွန်တော် share လိုက်ပြီဒီမှာ share ထားပြီ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ computer မှာကြည့်လိုက်ရအောင်ပေါ်မပေါ် okay ဟုတ်ပြီ computer မှာကြည့်လိုက်မယ် wifi ကိုထောက်လိုက်မယ်ထောက်လိုက်တော့ဒီမှာပေါ်လာပြီကျွန်တော်တို့ sona ပြီးတယ်ကျွန်တော်
mobile phone ကနေဒါဆိုလို့ရှိရင်ဒီမှာဒါဖုန်းကိုရောက်ပြီကျွန်တော် mobile phone ကနေပြီးတော့ဒါကျွန်တော် share ထားတဲ့ဒီ data လေးကိုမြင်ရပြီပေါ့နော်ဒါကျွန်တော်ဒါလေးကိုထောက်လိုက်မယ်ထောက်လိုက်ပြီးလို့ရှိရင်ဒီမှာကျွန်တော် connect ကိုနှိပ်မယ်ဒီမှာ connect automatically ဆိုတာရှိတယ်ဒါကတော့ဗာလဲဆိုတော့ကကျွန်တော်တို့နောက်ပိုင်းဒီဖုန်းနဲ့ join တဲ့အခါမှာပေါ့နော်တခါ join မိသားဆိုလို့ရှိရင် remember ဖြစ်နေအောင်လို့ဒါကို on ခဲ့တာဖြစ်ပါတယ်နော်အဲကိုကတခါပဲ share မှာဆိုရင်တော့မ on လဲရတယ် connect ကိုနှိပ်လိုက်မယ် okay ခဏလေးစောင့်မယ်โอเคဒီမှာကြာလာပြီအဲ့လို့ဆိုတော့ရိုက်မယ်2 3 4 5 6 7 8โอเคလို့ရှိရင်ကျွန်တော်တို့ next ကိုနှိပ်မယ်โอเค connecting ဖြစ်နေတယ်နော်နော် MBD ရဲ့ line ကို share ထားတာဆိုတော့ရှေ့သို့လှမ်းရှိ MBD နောက်သို့ပြန်ကြည့် line မရှိဆိုတဲ့အတိုင်း connection ကတော့တော်တော်လေးဆိုးနေပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒါပုံမှန်အားဖြင့်တော့ဒါ internet shake တာလိုက်ချိန်လိုက်တာပေါ့နော်ဒါပုံအဲဒီမှာရသွားပါပြီ။ join ဆိုရင်လည်းရသွားပါပြီ connected ဖြစ်သွားပြီ okay line မကောင်းတော့ MBD ကြောင့် okay okay ရပြီဒါဆိုလို့ရှိရင် Google Chrome လေးဖွင့်ကြည့်မယ်အဲရသွားပြီဒီမှာโอเคโอเคဒါမျိုးလေးရေးကြည့်လိုက်မယ်ပေါ့ဒါဆိုလို့ရှိရင်ဒီမှာ internet နဲ့ပတ်သက်တာကြာလာလိမ့်မယ်နော်နိုင်ရတော့မကောင်းဘူးโอเค come on MBD โอเคยูวินจิเมဟုတ်ပြီဒါလေးတစ်ချက်ထားလိုက်မယ်နော် connection မကောင်းလို့ဒါဆိုလို့ရှိရင်ဒါ internet shake တာတော့ပြီးသွားပြီ okay အဲ့လို့ဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီကိုဒီ mobile data ကိုတစ်ခါတလေမှာကိုကနေပြီးတော့ share ပြီးသုံးတဲ့အခါမှာဖုန်းနဲ့သုံးတာတည်းပို့ပြီးတော့ကုန်ကျနေတာကြီးရှိတတ်တယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကိုမသိတဲ့ကိုယ့်ရဲ့ background မှာကိုယ့်ရဲ့ computer software တွေကနေပြီးတော့အဲ့ဒီ program ကိုသူကနေပြီးတော့ယူပြီးတော့သုံးနေတာဖြစ်တဲ့အတွက်ဖြစ်ပါတယ်။အဲ့လို့ဆိုတော့ကျွန်တော်တို့ကနေပြီးတော့လုပ်တဲ့နေရာနှစ်နည်းရှိပါတယ်။ပထမနည်းကတော့ကျွန်တော်တို့ right click ခောက်ပါ right click ခောက်ပြီးတော့ဒီ task manager ကိုနှိပ်တဲ့နည်းပါ။နော်task manager ကိုနှိပ်တဲ့နေပါဒီနည်းနဲ့သွားပြီးတော့ကျွန်တော်တို့ကကွန်ပျူတာနဲ့ပတ်သက်ပြီးလက်ရှိ run နေတဲ့ system တွေအကုန်လုံးကိုကြည့်လို့ရပါတယ်နော်လူအများတင်ကြတော့ right click ခောက်မယ် task manager ကိုနှိပ်မယ်ပေါ့နော်ကျွန်တော်ကတော့အဲ့ဒီနည်းကိုဒါတည်အောင်ပဲပြောပြလိုက်တာပေါ့နော်ကျွန်တော်ကတော့ဘယ်နည်းကိုပို့ပြီးသဘောကျလဲဆိုတော့ဒီကူမြင်ဆန်တဲ့နည်းကိုပို့သဘောကျတဲ့ shortcut ကလေးပေးလိုက်မယ် control ရဲ့ shift ရဲ့ escape ရဲ့နှိပ်ပါနော်ကျွန်တော်မှပြီးတော့စုညီနေတယ် exit ထွက်လိုက်မယ် control shift escape okay control ရဲ့ shift ရဲ့ escape ရဲ့နှိပ်ပါဒါဆိုလို့ရှိရင် task manager ဆိုတဲ့ box ကျလာပြီ okay ဒါ mouse ကင်စရာမလိုပါတော့ဒီကနေသွားပြီးတော့ကိုကြိုက်တယ်လို့နှိပ်လို့ပါ right click ခောက်ပြီးမှ task manager ရွေးရှင်လဲရွေးပါတော့တကယ်ဆရာကြကြဒီ mouse မကင်မဲနဲ့ shortcut တွေသုံးရတာကြိုက်တယ်ဆိုရင်လဲ shortcut သုံးဖို့ control shift escape အဲ့ဒီမှာမှကျွန်တော်တို့ကနေပြီးတော့ဒါဒီမှာဒီတခါတဲ့ဒီဗီဒီယိုမှာနားလည်အောင်ရှင်းပြလိုက်မယ် process ဆိုတာရှိတယ် process ဆိုတာဒီမှာဒါ background မှာ run နေတဲ့ဒါ program တွေပေါ့နော်နော် background မှာ run နေတဲ့ program computer တွေတအားလေးနေပြီဆိုလို့ရှိရင်ဒီ program တွေကိုကျွန်တော်တို့က select မှတ်ပြီးတော့ untest လုပ်ပလိုက်လို့ရတယ် okay ဒါတွေကိုကျွန်တော်တို့ကနေပြီးတော့ untest လုပ်ပလိုက်လို့ရတယ်နော်အဲ့ဒီကိုကျွန်တော်တို့ untest လုပ်ပလိုက်လို့ရတယ်ဒီမှာကျွန်တော် screen recorder သုံးထားတယ်သူ့ကိုလည်း untest လုပ်ပလိုက်ရှင်လုပ်ပလိုက်လို့ရတာဆိုရင်ဒီ recording ပျောက်သွားမှာပေါ့ okay မလုပ်တော့ okay ဒီမှာ32 run နေတာတော့မရှိပါဘူးလိုအပ်တဲ့ software တွေပဲ run နေတာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့အခု internet ကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဒီမှာ performance ဆိုတာရှိပါတယ်
performance ဆိုလို့ရှိရင်ဒီမှာကြည့်လိုက်ရင် CPU ကနေပြီးတော့ဒါကွန်ပျူတာမှာဘလောက်လုံးလုံးနေတယ်ပေါ့နော် speed အပြင်ဘလောက်လုံးလုံးနေတယ် memory ကအဲဒါအခုသုံးထားတာဘလောက်ရှိတယ်နော်ဘလောက်ကတော့ထည့်လို့ရသေးတယ်ဒါတွေအကုန်လုံးပေါ်နေအဲ့ဒီမှာပါကျွန်တော်တို့ကဒီမှာ open source monitor ဆိုတာရှိတယ်နော်သူ့လေးကိုကျွန်တော်တို့ကနေပြီးထောက်လိုက်ပါနော်သူ့လေးကိုထောက်လိုက်ပါသူ့လေးကိုထောက်လိုက်ပြီးရှိလို့ရှိရင်ဒီမှာကြာလိုက်ပါနော်ကျွန်တော်ပိတ်လိုက်မယ်နှစ်ခုဖြစ်သွားတယ်โอเคနှစ်ခုတော့မဟုတ်ဘူးသုံးခုဖြစ်သွားတယ်မပေါ်လို့ဆိုပြီးတက်တလဲလဲနှိပ်လိုက်တာအဲ့တော့ဒီမှာကြာလာပြီအဲ့ဒီထဲမှာမှဒီမှာ network ဆိုတာလေးကိုသွားရွေးပေးပါ network ကိုရွေးလိုက်လို့ရှိရင်ဒီမှာကျွန်တော်ရဲ့ဒီ data ကိုဘာသုံးနေလဲဆိုတာဒီမှာ process with network activity တဲ့နော်ဒါ network ကိုသုံးနေတာဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအဲဒီ avast ဆိုတဲ့ bias tenant software လေးဒီကောင်လေးကိုကျွန်တော်မသုံးရှင်ဘူးဒီဒီကောင်ကျွန်တော်ရဲ့ internet ကိုသုံးနေတယ်ကျွန်တော်မကြိုက်ဘူး okay အဲဆိုလို့ရှိရင်ကျွန်တော်တို့က right click ခောက်ပါ end test ဆိုတာရှိပါတယ် end test ကိုနှိပ်လိုက်ပါနော် end test ကိုနှိပ်လိုက်ပါဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာ avast ဆိုတာလေးอ่ะကျွန်တော်တို့ပျောက်သွားပြီဖြစ်တယ်ဒါတုံးနေတာပေါ့နော်ဒီမှာအကဲတုံးနေတာတွေအများကြီးရှိတယ်တခြား viber တို့ဘာတို့ zone တို့တခြားဟာတွေရှိနေတယ်ဆိုလဲအဲ့လိုမျိုးပဲကျွန်တော်တို့ကဒီမှာ click ချပြီးတော့ကျွန်တော်တို့ right click ခောက် right click ခောက်ပြီးတော့ကျွန်တော်တို့ end process ဆိုတာကိုနှိပ်လိုက်ရင်ရတယ်အခုဒီမှာဆိုရင် avast ကိုလုပ်လိုက်တာ avast ပျောက်သွားပြီပေါ့နော်အဲဒါပဲတက်တဲ့ software ကတော့ဒါတော့တိတ်ထွေထူးမဟုတ်ပါဘူးတခြားကုတ်မှာတခြား program တွေကနေပြီး UV သုံးနေရဆိုရင်တော့အဲ့လို end လုပ်ပေးရပါတယ် okay ဒီမှာဆိုလို့ရှိရင်သူ bandwidth second ဘလောက် send လုပ်တယ်ဘလောက် receive လုပ်တယ်ဒါတွေဒီမှာဖော်ပြရတယ်ကျွန်တော်ပိတ်လိုက်တော့မယ်ဟုတ်ပြီနော်နောက်ပြီးလို့ရှိရင်ဒီမှာတစ်ဆက်တည်းရှင်းပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ test manager မှာ status ဆိုတာရှိပါတယ်ဒီ status ကတော့ဘာလဲဆိုတော့ computer ပွင့်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့အဲဒီ window နဲ့အတူတူကျွန်တော်တို့ဒီအတူတူ run လာတယ်အတူတူ run ပေးတဲ့ software တွေဖြစ်ပါတယ်ဒီ OSD တက်လာတဲ့အညီကျွန်တော်တို့ window တက်လာတဲ့အညီအဲ့ဒီ software တွေကလည်း background မှာ live ပြီးပွင့်လာပါတယ်အဲ့ဒါလေးကိုပြောတာပါနော်အဲ့ဒါလည်းပိတ်ချင်လွယ်ပါတယ်ဒီမှာဒီ sona abas ပေါ့နော်အဲကျွန်တော်ကတော့ abas လို့ဖတ်တယ်ဘယ်လိုဖတ်လဲဒါကတော့တစ်ယောက်တစ်ယောက်ဖတ်တာတော့မတူနိုင်ဘူးပေါ့နော်သူ့ကိုကျွန်တော်ကနေပြီးတော့ဒီမှာ enable ဖြစ်နေတယ်ကျွန်တော် disable လုပ်လိုက်မယ်ဒါကိုကျွန်တော် disable လုပ်လိုက်မယ် come on west from okay okay ရသွားပြီเนาะ mouse ကနည်းနည်းမမိဖြစ်နေเนาะစတင်ရတာအရင်ကောင်းလာတယ်အဲ့ဒါဆိုလို့ရှိရင်ဒီမှာဒီကောင်လေးကိုကျွန်တော် disable လုပ်လိုက်ပြီ disable လုပ်လိုက်ရင်ဒီကောင် window တက်လာတဲ့အတူတူသူကနေပြီး live ပြီးပွင့်မနေတော့ဘူး။ဒါဆိုလို့ရှိရင် window တက်တာပို့ပြီးတော့မြန်တာပေါ့။ okay window တောင်မြန်တာလုပ်တဲ့နေ့ရတော့အများကြီးရှိပါတယ်။ဒါကတော့ဒီ task manager နဲ့ပတ်သက်လို့ဒါဒီနေ့သင်ခန်းစာနဲ့ပတ်သက်လို့ရှင်းပြလိုက်တာဖြစ်ပါတယ်။အဲဟုတ်ပါပြီ။ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ဖော်ပြပေးခဲ့တာကတော့ဖုန်းကနေကွန်ပျူတာကိုဘယ်လို internet ရှိဆက်ရတယ်ဆိုတာရဲ့ internet ဟို data စာတက်တာကိုဘယ်လိုလုပ်ရလဲဆိုတာလေးကိုပြောပြခဲ့တာဖြစ်ပါ